ကာရဒေသကြီးဟ ோம் လင်းမြို့နယ်မှာရှိတဲ့ကျေးရွာအချို့မှာလေပြင်းတိုက်ခတ်ပြီးမိုးသီးတွေကြွေးကြောင်းမှုကြောင့်စာတင်ကြောင်ဖုန်းလုံးကြီးကြောင်နဲ့လူနေအများပြားထိခိုက်ပျက်စီးခဲ့တယ်လို့သိရပါဗျ။လေပြင်းတိုက်မှုနဲ့မိုးသီးတွေကြွေးကြောင်မှုတွေဟာဟ ோம் လင်းမြို့နယ်မှာရှိတဲ့တော်စီတောင်ချေရင်နံပါတ်ကခုံတာနဲ့ခေါင္ကိုးကျေးရွာတွေမှာဧပြီလ15ရက်နေ့တကြံအကျက်နေ့ညနေ9နာရီအချိန်ကမှဖြစ်ပွားခဲ့တာဖြစ်ပြီးဖြစ်ပွားချိန်နာရီဝက်ခန့်ကြာမြင့်ခဲ့တယ်လို့သိရပါဗျ။လေပြင်းတိုက်ခတ်ပြီးမိုးသီးတွေကြွေးကြောင်မှုကြောင့်လူနေထိုင်စံတွေထိခိုက်ဒဏ်ရာမရခဲ့ပေမဲ့အင်ဂျီတရာကျော်ရှိတဲ့တော်စီကျေးရွာမှာတော့စာတင်ကြောင်ဖုံးလုံးကြီးကြောင်နဲ့လူနေအိမ်အမိုးတွေထိခိုက်ပျက်စီးခဲ့တယ်လို့တော်စီကျေးရွာနေမက်ခင်မဝင်းကပြောပါဗျ။အရာကကြီးလဲကြီးတယ်ပြီးတော့အရန်များပြီးအချိန်လဲပြင်းတော့တရွာလုံးလိုလိုပဲအင်ခေါမိုးတွေပေါက်ကုန်လို့အကုန်ပြန်လဲရတော့မယ်လို့မက်ခင်မဝင်းကပြောပါဗျ။ညနေ၄နာရီလောက်ကနေတိရမီနီ30လောက်ပတ်ကြမ်းဖြစ်တချို့ဟာကျတော့လက်ဖက်ရည်ပကံလောက်တော့ရှိမယ်ဖြစ်တချို့ဟာလက်သေးတယ်တချို့ဟာလက်ကြီးတယ်ဖြစ်မပေါက်တဲ့ဟာကျတော့တဆဲလောက်ပဲရှိမှဖြစ်ဖြစ်ရင်ရွာဒီနာကျတော့နေရွာပဲကျတာဖြစ်ရွာရွာပဲနာရွာပြီအခုဖြစ်ပါတဲ့ကျေးရွာတွေမှာလေပြင်းတိုက်ခတ်ပြီးမိုးသီးကြွေကြောင်းမှုတွေအရင်ကဖြစ်ပွားခဲ့တာမရှိဘူးလို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါဗါးဟ ோம் လင်းမြို့နယ်မန်ဟုံကျေးရွာမှာလည်းအေဘီလာ26ရက်နေ့ကလေပြင်းတိုက်ခတ်ပြီးမိုးသီးကြွေကြောင်းမှုဖြစ်ပွားခဲ့ပါတယ်